အီရန်နျူကလ িয়ার လက်နက်ထုတ်လုပ်ပါကဆော်ဒီလည်းထုတ်လုပ်မည်ဟုမိုဟာမက်ဘင်ဆယ်မန်သတိပေးစစ်ဝါဒပြန်လည်အသက်သွင်းနေကြောင်းတရုတ်၏ဆွဆွဲချက်ကိုဂျပန်ကာကွယ်ဝန်ကြီးပယ်ချအမေရိကန်၏ဒေါသမန်ဟုံစစ်စင်ရေးအတွင်းစစ်သည်များနှင့်စစ်လင်အမြောက်များဆုံးရှုံးခဲ့မှုပေါ်ထရန့်အစိုးရ၏ပွင့်လင်းမြင်သာမှုကိုကွန်ဂရက်မေကွန်ထုတ်အမေရိကန်ပိတ်ဆို့မှုကိုချိုးဖောက်သည့်ဂမ်ဘီယာတင်မော်ကိုအမေရိကန်ဗဟိုကုကဲမှုဌာနချုပ်မှဒုံးကျည်ဖြင့်ပစ်ခတ်အီရတ်မြောက်ပိုင်းရှိခွဲထွက်ရေးစခန်းများကိုအီရန်တော်လှန်ရေးအဆောင်တပ်မြေပြင်တပ်ဖွဲ့များစတင်တိုက်ခိုက်ဆိုတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမင်္ဂလာပါ Channel H မှကြိုဆိုပါရစေယနေ့2026ခုနှစ်ဇွန်လ1ရက်နေ့အတွက်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အီရန်နျူကလ িয়ার လက်နက်ထုတ်လုပ်ပါကဆော်ဒီလည်းထုတ်လုပ်မည်ဟုမိုဟာမက်ဘင်ဆယ်မန်သတိပေးဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါဆော်ဒီအာရေဗျအင်ရှိမင်းသားမိုဟာမက်ဘင်ဆယ်မန်ကအီရန်နိုင်ငံကနျူကလ িয়ার လက်နက်ထုတ်လုပ်ခဲ့မယ်ဆိုရင်ဆော်ဒီအာရေဗျနိုင်ငံကလည်းနျူကလ িয়ার လက်နက်ထုတ်လုပ်ဖို့လှုံ့ဆော်ရပါလိမ့်မယ်လို့တရားဝင်ပြောကြားလိုက်ပါတယ်ဒီကြီးညာချက်ဟာဆော်ဒီအာရေဗျရဲ့နျူကလ িয়ার ရည်မှန်းချက်အတွက်ရှင်းလင်းပြတ်သားတဲ့သတိပေးချက်တစ်ခုဖြစ်ပြီးအရှေ့အလယ်ပိုင်းဒေသရဲ့လုံခြုံရေးကစားကွက်ကိုအကြီးအကျယ်လှုပ်ခတ်သွားစေနိုင်တဲ့အလားအလာမှာရှိနေပါတယ်။အေရှီမင်းသားဟာလွန်ခဲ့တဲ့2023ခုနှစ်စက်တင်ဘာလတုန်းကလည်း Fox News သတင်းဌာနရဲ့အင်တာဗျူးမှာအီရန်ကနျူကလ িয়ার ဘုံထုတ်ရင်တက်နိုင်သမျှအမြန်ဆုံးငါတို့လည်းအလားတူလုပ်မယ်လို့ထည့်သွင်းပြောကြားခဲ့မှုတာကြောင့်ဒါဟာပေါ့ပေါ့ဆဆပြောဆိုတာမျိုးမဟုတ်ပဲနှစ်ပေါင်းများစွာလက်ကင်ထားပြီးရပ်တည်လာတဲ့သူ့ရဲ့အလေးနဲ့ထားတဲ့စီးရေးမူဝါဒကိုသုံးသပ်ရပါတယ်။အကယ်၍အီရန်ဟာနျူကလ িয়ার လက်နက်အမှန်တကယ်ရရှိသွားရင်ဒေသတွင်းမှာပြိုင်ဘက်ကင်းဖြစ်လာနိုင်ပြီးဆော်ဒီရဲ့လုံခြုံရေးနဲ့ဩဇာလွှမ်းမိုးမှုကိုဆိုးရွားစွာထိခိုက်စေနိုင်တဲ့အကြောင်းဖြစ်ပါတယ်။စိုးရိမ်စရာကောင်းတာကတော့ဆော်ဒီကနျူကလ িয়ার လက်နက်ရရှိဖို့ကြိုးပမ်းလာမယ်ဆိုရင်အီဂျစ်တူရကီ UAE စတဲ့အိန္ဒိယချင်းနိုင်ငံတွေအင်အားကြီးနိုင်ငံတွေကလည်းအလားတူလိုက်လုပ်ကြတော့မှာဖြစ်ပြီးဒါဟာအရှေ့အလယ်ပိုင်းဒေသအတွင်းမှာဆိုးဝါးတဲ့နျူကလ িয়ার လက်နက်ပြိုင်ပွဲကိုအရှိန်မြင့်တင်ပေးနိုင်တဲ့တပုတ်ပြဿနာတစ်ခုဖြစ်လာနိုင်ပါတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့စစ်ဝါဒပြန်လည်အသက်သွင်းနေကြောင်းတရုတ်၏ဆွဆွဲချက်ကိုဂျပန်ကာကွယ်ဝန်ကြီးပယ်ချဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။စင်ကာပူနိုင်ငံမှာကျင်းပနေတဲ့အာရှတိုက်ရဲ့အကြီးဆုံးကာကွယ်ရေးမူဝါဒအစည်းအဝေးဖြစ်တဲ့ရှန်ဂရီလာတွေ့ဆုံပွဲအတွင်းဂျပန်ကာကွယ်ရေးဝန်ကြီးကဂျပန်နိုင်ငံအနေနဲ့စစ်ဝါဒကိုပြန်လည်အသက်သွင်းနေတယ်ဆိုတဲ့တရုတ်နိုင်ငံရဲ့ဆွဆွဲချက်တွေကိုပြက်ပြက်တသားညှင်းပယ်လိုက်ပါတယ်။ဝန်ကြီးကိုအီဇူမီကတကယ်တမ်းမှာတော့တရုတ်နိုင်ငံကသာစေရေးအင်အားကိုပွင့်လင်းမြင်သာမှုမရှိဘဲအလင်းအမြန်ချဲ့ထွင်နေတာဖြစ်ပြီးတရုတ်ရဲ့စေရေးလှုပ်ရှားမှုတွေဟာဂျပန်နိုင်ငံနေမကပဲနိုင်ငံတကာအတိုင်းအဝန်းကိုပါစိုးရိမ်ပူပန်မှုတွေဖြစ်စေတယ်လို့တုံ့ပြန်ထိုးနှက်ခဲ့ပါတယ်။တရုတ်အစိုးရကတော့ဂျပန်နိုင်ငံမှာတကာအီချီဝန်ကြီးချုပ်ဖြစ်လာခဲ့ပြီးတဲ့နောက်ပိုင်းဒုတိယကမ္ဘာစစ်နောက်ပိုင်းဂျပန်ကအစဉ်အလာရထိမ့်သိမ်းခဲ့တဲ့စစ်အင်အားချဲ့ထွင်မှုကိုစန့်ကျင်ရေးမူဝါဒတွေကိုစွန့်ခွာကစစ်ဝါဒကိုပြန်လည်အသက်သွင်းနေပြီလို့ဝေဖန်ခဲ့တာဖြစ်ပါတယ်။အထူးသဖြင့်ဝန်ကြီးချုပ်တကာအီချီကအကယ်၍ထိုင်ဝမ်ကိုတရုတ်ကစစ်ပြုတ်တိုက်ခိုက်ခဲ့မယ်ဆိုရင်ထိုင်ဝမ်ကိုကူညီပေးဖို့ဂျပန်စစ်တပ်ကိုစစ်လုပ်မယ်လို့ပြောကြားခဲ့ပြီးတဲ့နောက်ပိုင်းမှာနှစ်နိုင်ငံဆက်ဆံရေးဟာတိတိတတ်တာကျဆင်းသွားခဲ့တာဖြစ်ပါတယ်။ဒီဆွဆွဲချက်ပေါ်ဂျပန်ကာကွယ်ရေးဝန်ကြီးဌာနကနျူကလ িয়ার လက်နက်တိုက်အကြီးကြီးနဲ့မဟာဗျူဟာမြောက်ဘုံကျဲလေယာဉ်တွေရှိနေတဲ့နိုင်ငံတစ်ခုကအဲ့ဒီလိုလက်နက်မျိုးဘာတစ်ခုမှမရှိတဲ့ဂျပန်နိုင်ငံကိုစစ်ဝါဒပြန်လည်အသက်သွင်းပါတယ်လို့ဆွဆွဲတာဟာဓမ္မဒိဋ္ဌံမကြကြောင်းတုံ့ပြန်ခဲ့ပါတယ်။ဒါ့အပြင်ဂျပန်နိုင်ငံဟာပြီးခဲ့တဲ့ဧပြီလအတွင်းကဆယ်စုနှစ်ပေါင်းများစွာအတွင်းအကြီးအမားဆုံးစစ်လက်နက်တင်ပို့မှုမူဝါဒအပြောင်းလဲကိုလှုပ်ဆောင်ခဲ့ပြီးပြည်ပကိုစစ်လက်နက်မတင်ပို့ရဘူးဆိုတဲ့ကန့်သတ်ချက်ကိုပယ်ဖျက်ကမဟာမိတ်နိုင်ငံအချို့တန်းစစ်သင်္ဘော drone ဒုံးကျည်များရောင်းချဖို့လမ်းဖွင့်ခဲ့ပြီးတဲ့အကြောင်းနဲ့အခုနှစ်ရှန်ဂရီလာဆွေးနွေးပွဲကိုတော့တရုတ်ကာကွယ်ရေးဝန်ကြီးဌာနဝန်ကြီးတောင်ကျုံကနှစ်နှစ်ဆက်တိုက်အဖြစ်တက်ရောက်ခြင်းမရှိခဲ့ကြောင်းပြောဆိုခဲ့ပါတယ်တတိယသတင်းတစ်ပုဒ်အနေနဲ့အမေရိကန်ရဲ့ဒေါသမန်ဟုံစစ်စင်ရေးအတွင်းစစ်သည်များနဲ့စစ်လင်အမြောက်များဆုံးရှုံးခဲ့မှုပေါ်ထရန့်အစိုးရ၏ပွင့်လင်းမြင်သာမှုကိုကွန်ဂရက်မေကွန်ထုတ်ဆိုတဲ့သတင်းကိုတင်ဆက်ပေးတော့မှာပါပင်တဂွန်ရဲ့နောက်ဆုံးရသတင်းအချက်အလက်တွေအရဒီစစ်စင်ရေးအတွင်းအမေရိကန်တပ်ဖွဲ့ဝင်73ဦးသေဆုံးပြီး400ကျော်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့ကွန်ဂရက်လက်တော်သူတေသနရဲ့အစီရင်ခံစာတစ်စောင်မှာတော့စစ်ပွဲစတင်ချိန်ကစလို့အနည်းဆုံးအမေရိကန်စစ်ဘက်လေ42စင်းအများစုမှာ drone များဖြစ်ပြီးပျောက်ဆုံးသို့မဟုတ်ပျက်စီးသွားခဲ့ပြီလို့ဖော်ပြထားခဲ့ပါတယ်ဒီကိန်းဂဏန်းတွေဟာဒေါသမန်ဟုံစစ်စင်ရဲ့လေးချောင်းစစ်စင်မှုဘလောက်ပြင်းထန်ခဲ့တယ်လဲဆိုတာခေတ်သစ်စစ်ပွဲတစ်ပွဲအရေးပါတဲ့သဘောတဘာဝကိုဖွင့်လှစ်ပြသနေတာဖြစ်ပါတယ်။အသေးစိတ်ဆုံးရှုံးမှုတွေအနေနဲ့အမေရိကန်ဟာဒဇင်းကိုဒေါ်လာတန်း30နီးချင်းဝန်းကျင်တန်တဲ့ MQ-9 drone စုစုပေါင်း24စင်းအထိဆုံးရှုံးခဲ့ပြီးလက်နက်ခဲယမ်းတန်ဖိုးအပါအဝင်စုစုပေါင်းဆုံးရှုံးမှုဟာဒေါ်လာတန်း980ကျော်အထိရှိနိုင်ကဒါဟာ American drone တပ်အင်အားရဲ့20%ခန့်ရှိတယ်လို့ဆိုပါတယ်။အဆိုအဆုံးအနေနဲ့ F-35A ကိုပြောက်လေယာဉ်တစ်စင်းပြစ်ချခံခဲ့ရတာဟာအမေရိကန်အတွက်အလွန်အမင်းခံရခက်စေပြီးအီရန်နိုင်ငံကတော့အမေရိကန်ရဲ့အဆင့်မြင့် F-35 ကိုပထမဆုံးပြစ်ချနိုင်ခဲ့တာဖြစ်ကြောင်းနိုင်ငံတကာကိုကြွားလုံးထုတ်နေသလိုအီရန်ဝေဟင်ကာကွယ်ရေးစနစ်ဟာအဆင့်မြင့်နည်းပညာတွေကိုထိခိုက်စေနိုင်တဲ့စွမ်းရည်ရှိရဆိုတာငြင်းမရတဲ့အနေအထားပဲဖြစ်ပါတယ်။
ဒါအပြင်လောင်စာစီဖြင့် KC-135 လေယာဉ်9စင်း E3 ကင်းထောက်လေယာဉ်တစ်စင်းနဲ့ရှာဖွေကယ်ဆယ်ရေးရဟတ်ယာဉ်တွေပါပျက်စီးခဲ့လို့စစ်ရေးရကုန်ကျစရိတ်စုစုပေါင်းမှာ29ဘီလီယံကျော်အထိရှိနိုင်တယ်လို့အစီရင်ခံစာကဆိုပါတယ်လက်ရှိမှာပင်တဂွန်ကထုတ်ပြန်တဲ့အချက်လက်တွေဟာကွန်ဂရက်လွှတ်တော်သူတေသနဝန်ဆောင်မှုရဲ့အစီရင်ခံစာပါကိန်းဂဏန်းတွေထက်များစွာလျော့နေနေတာကြောင့်အမေရိကန်ပြည်သူတွေအနေနဲ့ကွန်ဂရက်အမတ်တွေကြားတန်တရားဝင်လာကြပြီးထရန့်အစိုးရရဲ့ပွင့်လင်းမြင်သာမှုအပေါ်မေးခွန်းထုတ်လာကြပါတယ်။ဒါကြောင့်လဲကွန်ဂရက်လွှတ်တော်မှာသမ္မတထရန့်ရဲ့စစ်ပွဲဆိုင်ရာလုပ်ပိုင်ခွင့်တွေကိုကန့်သတ်မဲ့မဲခွဲဆုံးဖြတ်မှုလုပ်လာရင်အတိုက်အခံတွေတွင်မကပဲအစိုးရရဲ့ Republican အမတ်တွေကိုယ်တိုင်ထောက်ခံမဲပေးကြပွဲရှိနေတယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ American ပိတ်ဆို့မှုကိုချိုးဖောက်သည့် Gambia အသင်းမော်ကို American ဗဟိုကွပ်ကဲမှုဌာနချုပ်ဒုံးကျည်ဖြင့်ပစ်ခတ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။ American ဗဟိုကွပ်ကဲမှုဌာနချုပ်ရဲ့ထုတ်ပြန်ချက်အရအိုမန်ပင်လယ်ပြင်ကိုဖျက်ကျော်ပြီးအီရန်စစ်ကမ်းဘက်ကိုဦးတည်မောင်းနှင်နေတဲ့ Gambia အလံလွှင့်ထူထားတဲ့သင်္ဘောတစ်စင်းကို American တပ်ဖွဲ့တွေကဒုံးကျည်ဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဆိုပါသင်္ဘောဟာ American ရဲ့စီးပွားရေးနဲ့စစ်ရေးဆိုင်ရာပိတ်ဆို့ကန့်သတ်မှုတွေကိုချိုးဖောက်ခဲ့တာကြောင့်အခုလိုပစ်ခတ်ခဲ့ရတာဖြစ်ကြောင်းထုတ်ပြန်ထားပြီးလက်ရှိမှာတော့ဒီသင်္ဘောဟာစက်ပြက်ကခုတ်မောင်းလို့မရတော့ပဲအိုမန်ပင်လယ်အော်အတွင်းမှာလွင်မျောနေတယ်လို့သိရပါတယ်။တခြားတစ်ပတ်မှာတော့အီရန်နိုင်ငံနဲ့ပတ်သက်ပြီးအပြတ်အသတ်အပြီးသက်ဆုံးဖြတ်ချက်တစ်ခုကိုချမှတ်တော့မယ်လို့သမ္မတဒေါ်နယ်ထရန့်ကပြောကြားခဲ့ထားတာတရက်ကျော်ကြာမြင့်လာပြီးဖြစ်ပေမဲ့အခုအချိန်ထိတရားဝင်ဘယ်လိုဆုံးဖြတ်ချက်မှထွက်ပေါ်လာခြင်းမရှိသေးပါဘူး။ဒီလိုတန်တမာရေးရမရေမရာဖြစ်နေတဲ့အချိန်မှာပဲအိုမန်ပင်လယ်အော်မှာအခုလိုပြစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။တပြိုင်နက်တည်းမှာပဲလာမယ့်သတင်းပတ်အတွင်းအမေရိကန်လွှတ်တော်မှာအရေးကြီးတဲ့မဲခွဲဆုံးဖြတ်မှုတစ်ခုပြုလုပ်ပြီးထရန့်အစိုးရကိုကွန်ဂရက်လွှတ်တော်ရဲ့ခွင့်ပြုချက်မရဘဲစစ်ပွဲတွေဆက်လက်ဆင်နွှဲနိုင်စွမ်းကိုအမိန့်အာဏာဖြင့်ကန့်သတ်ပိတ်ပင်တော့မှာဖြစ်ပါတယ်။အကယ်၍သမ္မတထရန့်ကိုကွန်ဂရက်လွှတ်တော်ခွင့်ပြုချက်မရှိဘဲစစ်ပွဲဆက်လက်လှုပ်ဆောင်ခွင့်ပိတ်ပင်လိုက်မယ်ဆိုရင်ထရန့်အနေနဲ့အီရန်နိုင်ငံနဲ့မဖြစ်မနေအပြစ်ခတ်ရစဲရေးညှိနှိုင်းရမယ့်အခြေအနေမျိုးဆိုက်ရောက်သွားနိုင်ပါတယ်။သမ္မတက၎င်းရဲ့ဗီဒီယိုအာဏာကိုတုံးပြီးစစ်ပွဲကိုဇွတ်ဆက်တိုက်နိုင်ခြင်းရှိပေမဲ့လွှတ်တော်ဘက်ကသမ္မတရဲ့ဗီဒီယိုအာဏာကိုပါကန့်သတ်ပယ်ဖျက်ဖို့ထပ်မံစ조사လာနိုင်ပါတယ်။အကယ်၍ဗီဒီယိုအာဏာကိုပါထပ်မံကန့်သတ်ခံရရင်တော့သမ္မတထရန့်ဟာအမေရိကန်သမိုင်းမှာအဆက်ခွဲအခမ်းအနားဆုံးသမ္မတဖြစ်သွားနိုင်တာကြောင့်လက်ရှိအီရန်အရေးခင်ဟာပုံမိုရှုပ်ထွေးပွေလီလာမယ့်အနေအထားမှာရှိနေပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အီရန်မြောက်ပိုင်းရှိခွဲထွက်ရေးစခန်းများကိုအီရန်တော်လှန်ရေးအစောင့်တပ် IRGC မြေပြင်တပ်ဖွဲ့များစတင်တိုက်ခိုက်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။အီရန်နိုင်ငံပိုင်မီဒီယာတွေရဲ့ဖော်ပြချက်အရအီရတ်မြောက်ပိုင်းမှာအခြေစိုက်လှုပ်ရှားနေတဲ့လက်နက်ကင်ခွဲထွက်ရေးအဖွဲ့တွေအုံပြုတဲ့စစ်ရေးအခြေစိုက်စခန်းတွေကိုအစ္စလာမစ်တော်လှန်ရေးအစောင့်တပ် IRGC ရဲ့မြေပြင်တပ်ဖွဲ့တွေကစတင်တိုက်ခိုက်နေကြောင်းသိရပါတယ်။ဒါပေမဲ့ဒီစစ်စင်ရေးအတွင်းဘယ်လိုလက်နက်ကင်အဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားနေတာလဲဒါမှမဟုတ်ဘယ်နေရာတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာလဲဆိုတဲ့အသေးစိတ်အချက်လက်တွေကိုတော့အီရန်အစိုးရဘက်ကတရားဝင်ထုတ်ပြန်ပြောဆိုထားခြင်းမရှိသေးပါဘူးခင်ဗျာ။ဒီတိုက်ခိုက်မှုဟာအီရန်နိုင်ငံအတွင်းကာလရှည်မတည်မငြိမ်မှုတွေဖြစ်အောင်လှုပ်ရှားနေတဲ့ကတ်ခွဲထွက်ရေးသမားတွေကိုပြစ်မှတ်ထားတာဖြစ်နိုင်တယ်လို့သုံးသပ်ရပါတယ်။ရခိုင်ကလည်းအစ္စရေးနဲ့အမေရိကန်တို့ဟာကတ်စစ်သည်တွေကိုအသုံးချပြီးအီရန်နိုင်ငံပိုင်တဲ့အတွင်းကျူးကျော်ဝင်ရောက်တိုက်ခိုက်ဖို့လှုပ်ဝက်အသေးစိတ်စီမံချက်တစ်ခုရေးဆွဲခဲ့ကြောင်းနဲ့အဆိုပါစီမံချက်မှာအစ္စရေးနဲ့အမေရိကန်လေတပ်ကလေကြောင်းပံ့ပိုးမှုတွေပေးအပ်ဖို့အထိပါဝင်ခဲ့မှုတယ်လို့အစ္စရေးထောက်လှမ်းရေးအရာရှိတွေရဲ့ပြောကြားချက်တွေကိုကိုးကားပြီးသတင်းထွက်ပေါ်လာခဲ့ပူပါတယ်။ဒါပေမဲ့တူရကီသတင်းဌာနရဲ့ဖော်ပြချက်တွေအရအဆိုပါအမေရိကန်အစ္စရေးတို့ရဲ့လှုပ်ဝက်စီမံချက်မအောင်မြင်အောင်တူရကီသမ္မတကဂျားဝင်တာစီပယ်ချပေးခဲ့တာကြောင့်အဲဒီတိုက်ခိုက်ရေးအစီအစဉ်တွေဟာလက်တွေ့မှာဖြစ်မြောက်မလာခဲ့ပဲပြတ်ပြားသွားခဲ့ရတာဖြစ်ပါတယ်။အကယ်၍ကတ်လက်နက်ကိုင်တွေကသာအီရန်နိုင်ငံပိုင်းကိုအမှန်တကယ်လှုပ်ရှားကျူးကျော်လာရင်အီရန်နိုင်ငံအတွင်းမတည်မငြိမ်မှုတွေကြီးထွားလာနိုင်တယ်လို့တူရကီနိုင်ငံအနေနဲ့လည်း၎င်းတို့ရဲ့အမျိုးသားရေးလုံခြုံရေးအရပြင်းထန်စွာတုံ့ပြန်လာမှသိကြနေတာကြောင့်ဒါဟာဒေတာရင်းပရိပခစစ်မီကိုပုံမကျေပြန့်လာစေနိုင်တဲ့တပုတ်ပြဿနာတစ်ခုဖြစ်လာနိုင်ပါတယ်။ဒါကတော့ဒီကနေ့အတွက်ရရှိထားတဲ့နိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့ဒီမှာလည်းသတင်းတွေကိုထပ်မံတင်ဆက်ပေးဦးမှာမို့စောင့်မျှော်အားပေးကြည့်ရှုကြပါအောင်ခင်ဗျာ။ကျေးဇူးတင်ပါတယ်။